အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ literature free channel လေးမှာပြန်လည်ကြိုဆိုလိုက်ပါရခင်ဗျာဒီနေ့ကျွန်တော်ဖတ်ပြတင်ဆက်ပေးခြင်းတဲ့ဆောင်းပါးလေးတစ်ပုဒ်ကတော့စာရေးဆရာမုံသားချူရေးသားထားတဲ့အမီးဖတ်ဖို့နှလုံးသားရှုမြော်ခြင်းများဆိုတဲ့ဆောင်းပါးဆောင်းပါးကောင်းလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ပေးလိုက်ပါရခင်ဗျာဘေးလူတွေခွေဖြစ်မသွားကြရအောင်တမီးရေဘေဘေအလုပ်လုပ်ခဲ့မှုတဲ့တက္ကသိုလ်ကောလိပ်ကျောင်းတွေကိုစူးစီးပြီးကြည့်လိုက်တဲ့အခါအခုနိုင်ငံခြားဘာသာတက္ကသိုလ်လိုအမည်ပြောင်းလာတဲ့နိုင်ငံခြားဘာသာသိပ္ပံဟာလဲတခုအပါဝင်ပဲပေါ့တမီးရေအဲ့ဒီကျောင်းလေးမှာကပြင်သစ်ရေဂျာမန်ရေဂျပန်ရေရုရှားရေတရုတ်ရေထိုင်းရေတောင်ကိုရီးယားရေနိုင်ငံခြားဘာသာသင်ပေးနေတဲ့ဌာနတွေတော်တော်များများရှိတယ်တမီးရဲ့အဲ့ဒီအထဲမှာဖေဖေတို့ကလည်းမြန်မာစာဌာနကလေးသွားဖွင့်ထားပြီးနိုင်ငံခြားကနေမြန်မာစာလာတင်တဲ့လူမျိုးခြားတွေကိုသင်ပေးနေကြရတယ်ပေါ့ဖေဖေအဲ့ဒီကျောင်းမှာအတော်ကြာကြာကလေးကိုအလုပ်လုပ်ခဲ့မှုပါတယ်အဲ့ဒီနိုင်ငံခြားဘာသာသိပ္ပံမှာအလုပ်လုပ်ခဲ့ရတဲ့နေကာလတွေအတွင်းဖေဖေကြုံခဲ့ရတဲ့အဖြစ်ကလေးတစ်ခုကိုဖြစ်ကိုဒီတိုင်အောင်ပဲရှင်းနေမှာဆွဲထင်နေစေပါပဲသမီးရဲ့ဟုတ်တယ်ဖေဖေအပါဝင်ဖေဖေတို့လှုပ်ဖို့ကန့်ပတ်အချို့ကိုခွေးဖြစ်ခဲ့ရတဲ့အဖြစ်လေးဒီတခါတော့အဲ့ဒီအကြောင်းကိုပဲသမီးကိုပြန်ပြောပြရင်ကောင်းမယ်လို့ဖေဖေစဉ်းစားလိုက်မိတယ်အခုသမီးကိုဖေဖေပြောပြမယ်အဖြစ်ပြက်ကလေးဖြစ်တဲ့နေ့ကຫນွေဦးဝင်စားနေ့ကလေးတစ်နေ့ဖြစ်ပြီးအဲ့ဒီနေ့မနက်ခင်းပိုင်းမှာတော့ကဖေဖေတို့ကျောင်းမှာဝင်နေတွေကိုစံပေးဝင်နေခဲ့တယ်လို့ပဲဖေဖေကမှတ်မိနေမိတယ်လေ။အဲ့ဒီနေ့နေလေခင်းလောက်ကိုရောက်တော့ဖေဖေရဲ့အခြားဆရာဆရာမ၄-၅ယောက်ရဲ့ဟာလက်ဖက်ရည်တောက်ရအောင်အပြင်ကိုထွက်ပြခဲ့ကြပါတယ်။တမီးရေဖေဖေတို့ကျောင်းထဲမှာကလက်ဖက်ရည်ဆိုင်ရှိနေပေမဲ့လက်ဖက်ရည်ခေါင်းခေါင်းကိုမှကြိုက်တဲ့ဖေဖေတို့ကတော့အပြင်ကိုပဲအမြဲတမ်းထွက်တောက်ဖြစ်ကြမြဲလေ။ပေပေတို့နိုင်ငံခြားဘာသာသိပ္ပံနဲ့မလန်မကန်မှာက smile ဆိုတဲ့လက်ဖက်ရည်ဆိုင်ကလေးရှိခဲ့မှုတယ်မဟုတ်လားအင်းရလန်နဲ့တက္ကသိုလ်ရိပ်သာလန်တောက်မှာရှိနေတဲ့ smile ကပေပေတို့လမ်းလျှောက်သွားဖို့ရအတွက်တာဝန်မကြီးလာခဲ့ဘူးလားပြောရရင်တော့တမီးရေအဲ့ဒီနေ့တော့ကပေပေတို့တွေ့လဲလက်ဖက်ရည်ဆိုင်ကပြန်ထလာကြရောတက္ကသိုလ်ရိပ်သာလမ်းမကြီးတနေရမှာစိတ်ညစ်စရာဖြစ်ရနဲ့ရင်ဆိုင်တိုးခဲ့ရတော့တာပါပဲအဲ့ဒီတော့ကအဲ့ဒီဆီယာမကလည်းအပြင်ကိုသွားမလို့ထင်မရဲ့။ကျောင်းထဲထွက်လာကားစသမီးရဲ့ဖေဖေတို့အဖွဲနဲ့လဲရင်ဆိုင်တိုးရော။ဟဲအတော်ပဲဆရာတို့အဖွဲကိုမေးစရာရှိလို့လို့ဆိုလာတဲ့အတွက်ဖေဖေတို့တတွေလမ်းဘေးကတပင်းရေကလေးအောက်ဝင်ပြင်လိုက်ကြတယ်။သူကစိတ်လွတ်ကူလို့ကြီးပါပဲ။ဖေဖေတို့တတွေကိုမေးနေပြောနေပုံကဆရာတို့တွေကျောင်းကပေးတဲ့ဆန်းကိုယူကြသလားမယူဘူးဆိုရင်ချက်ပါကိုပေးပါလားသူများတွေပေးသလိုပဲအမြတ်ပေးပါမယ်စာရာတွေပေးဖို့တမီးရဲ့ဒီလောက်ထိကတော့ဖြင့်စမိုင်းတွေကနေထွက်လာကြတယ်ဖေဖေတို့မျက်နှာပေါ်ကအပြုံးတွေကိုအဟန့်အတားတစုံတရာမဖြစ်ပေါ်စေနိုင်ခဲ့ပါဘူးဒါပေမဲ့လေလေဆက်ပြောလာတဲ့စကားအချို့ကကြတော့ဖေဖေတို့အားလုံးရဲ့မျက်နှာပေါ်ကအပြုံးကိုတန့်ကနေဖြစ်သွားစေခဲ့ပြီမကောင်းတလို့သာခဲ့ရဲ့ရဲ့ဆက်ပြုံးနေရပေမဲ့ရှင်ထဲမှာကတော့တရားအနာတရားတွေနဲ့ပေါ့သူဆက်ပြောပုံတွေကကျမလည်းစားဖို့တော့မဟုတ်ပါဘူးအိမ်မကခွေးတွေကမနေမနို့မွေးထားရတာဆိုတော့ဟုတ်တယ်ဒီနေရာတွင်ပဲဖေဖေတို့အားလုံးကိုထီမှန်ကုန်ခဲ့ကြတာပါပဲဖေဖေတို့တဲကအားလုံးလူလူဟာကျောင်းကဆန်ကိုပဲစားကြတယ်လေတချို့ဆရာဆရာမတွေဆိုဒါတွေတမိတွေတပုံတပင်းနဲ့ခုခွဲတဲ့နဲ့မလောက်လို့တခြားလူရဲ့ခွဲတဲ့ကိုတောင်ယူဆနေရတဲ့သူတွေပါကြသေးပြောတဲ့သူကတော့ဘသူကိုထိခိုက်နာကျင်ပါစီတော့ဆိုတဲ့စိတ်မျိုးနဲ့ပြောခဲ့တာတော့မဟုတ်ဘူးပေါ့လေဒါပေမဲ့တမိရဲ့ကိုပြောချင်ရာပြောချလိုက်တဲ့စကားတစ်ခွန်းမှာတခြားလူတွေခွေဖြစ်သွားကြလို့ညနာဘလို့ထားရမှမသိတဲ့အောင်ဖြစ်သွားရတာမျိုးဟာမလို့လားအဖူလေဘေးလူကိုခွေးဖြစ်အောင်မစင်မစားနဲ့ပြောချင်ရပြောချတတ်တဲ့လူမျိုးကိုသူ့ပဝေးခြင်းကမနစ်လိုချဘူးပေါ့သူကိုတွေ့တာဖို့လေးစားဖို့ဆိုတာတော့
ဝေးမှဝေးပါလိယောအတိမိတ်ဆွေတွေစုံကြတွေ့ကြရတာထွေရလေးပါစကားဝိုင်းဖွဲ့ကြရင်ကိုယ့်အချောင်းကိုတခါတခါပြောပြကြတဲ့အခါမထင်မှတ်ပဲတခြားလူကိုကြွေဖြစ်ဖြစ်သွားစီတဲ့အပြောအဆိုမျိုးတွေကိုဖိဖိမချမချကြားခဲ့ရဘူးတယ်။ဟိုးတခါတုန်းစီကစကားဝိုင်းတစ်ခုမှာဖိဖိမိတ်ဆွေဆရာဝန်ကလေးတယောက်ရဲ့ပါဇက်ကနေဒီစကားမျိုးကိုဖိဖိကြားခဲ့ဘူးတယ်လေ။သူကအသက်35နှစ်ဝန်းကျင်လောက်အိမ်တော်မရှိစေကူတာနေတဲ့လုပ်ငန်းထက်တခြားစီးပွားရေးလုပ်ငန်းတစ်ခုကြောင့်တော်တော်လေးအဆင်ပြေနေတဲ့လူပါဖေဖေတို့စကားဝိုင်းမှာဟိုအကြောင်းဒီအကြောင်းပြောနေကြရင်ကအခြေရေးတွေအိမ်တော်ရေးတွေအကြောင်းကိုရောက်သွားကြပါလိမ့်ရောဒီတော့အလုံးကဆရာဝန်ကိုဝိုင်းပြီးမင်းမေနောက်နောက်ပြောကြပါတယ်ချစ်သူတွေပါတွေမရှိခဲ့ဘူးလားဘာဖြစ်လို့ကွဲသွားရတာလဲအခြေရေးကိုဘာကြောင့်အလီမပေးရတာလေဆိုတာတွေပဲပေါ့တမီးရေဒီမှာဆရာဝန်ကအဖြေတစ်ခုကိုဖျက်ခနင်းပေးလိုက်ခဲ့ပါတယ်အချစ်ကြီးကိုအလီပေးခရင်ခွေဖြစ်နေတာကြပေါ့ဗျာတဲ့အခြားသူတွေတော့မသိဖေဖေတို့ဝိုင်းမှာထိုင်နေတဲ့တယောက်သောသူခမများမှာတီတီတတာကြီးကိုပဲမျက်နှာကွက်ခနင်းပြတ်သွားခဲ့ပါတယ်ဟုတ်တယ်တမီးရဲ့သူခမများเจ้าတပိုင်းတစားနဲ့အိမ်နောက်ကြသွားရှာသူပါ။ဒါတစ်ဖက်မယားတစ်ဖက်နဲ့ပွဲရအောင်ကိုမနေရုံးကန်ခဲ့ရရှာသူပါ။ခုထီလဲခြေကုံလက်ပန်းကြလူလူရှာနေဖွင့်နေရသေးစေ။ဆရာဝန်ရဲ့စကားကသူ့ကိုတမင်ချိန်ပြစ်လိုက်သလိုတော့ဖြစ်သွားတယ်လို့ဖေဖေကတော့ခံစားနေမိတယ်။မရည်ဝဲပဲပြောလိုက်တာမှန်ပေမဲ့ထိမှန်သူတယောက်တလေတော်မြရှိသွားခဲ့ပြီဆိုရင်ဖြင့်အဲ့ဒီပြစ်ချက်စီမှာတောင်ဝင်းတစုံတရာရှိနေတဲ့နယ်လေတခါတော့ငါဆိုရင်လေနေတကူပွဲတော်ရက်တွေထဲမှာဖေဖေတို့တငယ်ချင်းတစ်တိုက်ကလူစုံတက်စုံပြောကြပါရအောင်ဆိုပြီးတငယ်ချင်းတယောက်ရဲ့အိမ်ကိုအခေါ်သွားကြတယ်ပွဲစားကြီးတယောက်အဖြစ်တော်တော်လေးချမ်းသာအောင်မြင်နေပြီဖြစ်တဲ့တငယ်ချင်းကအိမ်မှာရှိနေခဲ့ပါဘူးဖေဖေတို့နဲ့ညနာနေနေစိတ်နဲ့သူစနီးကပဲအဲ့ခင်စကားပြောခဲ့ပါတယ်ဒါပေမဲ့တမီးရဲ့ရှင်တို့တငယ်ချင်းကမအားပါဘူးသူလုံနေသူအသားကျနေတာဆိုတော့ခလာသားစိတ်နဲ့ပြောဖို့ပါဖို့စိတ်လိုလိုက်ဖို့အချိန်ကိုအပူမရှိတာဆိုတဲ့စကားတန်တွေအောက်မှာဖေဖေတို့တွေအေးဆက်ဆက်ကော်ဖီခွက်ကိုနေအောင်တောက်ရင်းလေဆင်းပြေးကြရပူပါတယ်ဖေဖေတို့ကခလာသားစိတ်မကုံသေးသူတွေလားပြောဖို့ပါဖို့စိတ်လိုလိုက်ဖို့အချိန်ပူရှိနေသူတွေလားကိုစကားကြောင့်ဘေးလူတွေခွေဖြစ်သွား၏ဖြစ်သွား၏တမီးကြီးဖေဖေတို့တို့ဟာလူအဖွဲ့စည်းကြီးထဲမှာနေထိုင်ကြရင်လူတယောက်နဲ့လူတယောက်မဖြစ်မနေတွေ့ကြဆုံကြရတယ်ပြောကြဆိုကြရတယ်ကိုစီကိုလူတွေရောက်လာကြသလိုကိုကလည်းလူတွေရှိရကိုသွားကြရတယ်ဒီခါမှာဖေဖေတို့ဟာကိုကိုကိုဘယ်လိုနေရာချထားကြမလဲမထင်မှပဲပြောလိုက်တဲ့ပြုံမူလိုက်တဲ့ကိုရဲ့စကားတခေါ်လုံရဲ့တခုကြောင့်ဘေးလူတွေခွေဖြစ်သွားတဲ့မဖြစ်သွားတဲ့ဖေဖေသမီးတယောက်နဖူးလက်တင်ပြီးစဉ်းစားခံဝင်ဖြစ်လိမ့်မယ်လို့ပဲဖေဖေကတော့မျှော်လင့်မိတယ်ကွယ်အခုကျွန်တော်ဖတ်ပြနေတဲ့ဆောင်းပါးလေးကတော့ဇာယီဆရာမောင်သားချူရေးသားထားတဲ့သမီးဖတ်ဖို့နှလုံးသားရှူမြော်ခင်များဆောင်းမှာဘေးလူတွေခွေဖြစ်မသွားကြရအောင်လို့အမိရတဲ့ဆောင်းပါးလေးတစ်ပုဒ်ကိုရွေးချယ်ဖတ်ပြတင်ဆက်ထားခြင်းဖြစ်ပါ रे ခင်ဗျာ။နားဆင်သူများအနေနဲ့လည်းဆရာကြီးရေးသားထားတဲ့ဥယင်စာအုပ်ကိုဝယ်ယူဖတ်ရှုအားပေးကြဖို့တိုက်တွန်းလိုက်ပါ रे ခင်ဗျာ။နားဆင်သူများအားလုံးဘေးရန်ကြောင်းကြဆင်းရဲကင်း၍ကိုယ်စိတ်နှပြကျန်းမာချမ်းသာကြပါစေ။ကောင်းကျိုးလိုရာဆန္ဒများပြေဝါကြပါစေလို့ကျွန်တော်ရဲ့ Literature Free Channel လေးမှာစုတောင်းမြတ်တာပို့တာပေးလိုက်ပါရခင်ဗျာ